ကမ္ဘာ့ဆွေရအကောင်းဆုံးတယ်လီစကုပ်ဖြစ်တဲ့ NASA ရဲ့ James Webb Telescope ဟာနေထပ်အဆ30ကြီးမားတဲ့ WR124 လို့ခေါ်တဲ့ကြယ်ကြီးလင်းဖြာပောက်ကွဲပျက်စီးလူပုံရိပ်တွေကိုအမိရရိုက်ကူးမှတ်တမ်းတင်နိုင်ခဲ့လို့ဒီကနေ့မှထုတ်ပြန်လာပါတယ်။2021ခုနှစ်ကစတင်ပြီး James Webb Telescope ကိုလွှင့်တင်ခဲ့ပြီး2022ခုနှစ်ဇွန်လအတွင်းက WR124 ကြယ်ရဲ့ပောက်ကွဲပျက်စီးခြင်း Supernova ဖြစ်စဉ်မတိုင်ခင်အခိုက်အတန့်လေးမှာဒီပုံရိပ်တွေကိုရှင်းလင်းစွာမှတ်တမ်းတင်နိုင်ခဲ့တာလည်းဖြစ်ပါတယ်။အလင်းနဲ့တထောင်ခွဲအကွာဆဂျစ်စတာကျစုတဲကအစိပ်ပိုင်းတစ်ခုဖြစ်တဲ့ WR124 ကျဲပောက်ကွဲပျက်စီးမှုကနေအကာသတဲ့ဓာတ်ငွေတွေနဲ့အကာသဖုံမှု cosmic dust တွေနှွင့်ကျဲဖြန့်ပတ်လိုက်တဲ့ဖြစ်စဉ်ကိုလည်းဖမ်းယူရရှိခဲ့ပြီးဒီဖြာထွက်မှုကပါဝင်ပစ္စည်းတွေဟာနေဆယ်ဆင်းကိုပြန်လည်ဖန်တီးဖြစ်တည်စေနိုင်တဲ့ပမာဏရှိရလို့လည်း NASA ကသုံးသပ်ထုတ်ပြန်ပါတယ်ဒီလိုအာကာသဖုံမှုတွေဟာတံငွေတွေနဲ့အေးခဲမှုဖန်တီးရာကနေဒီနေ့ကဘာကြိုလိုဂျိုတစ်တွေကိုလည်းထပ်မံမွေးဖွားလာနိုင်ကောင်းတယ်လို့အာကာသသိပ္ပံပညာရှင်တွေကသုံးသပ်ထားပါတယ်ဒီလိုရှားပါးတွေ့မြင်ရတဲ့ကြေတီဆုံးချင်းဖြစ်စဉ်တွေဟာစကြဝဠာသမိုင်းကိုနားလည်နိုင်ဖို့အတွက်အဖို့မပြတ်နိုင်တဲ့ဖြစ်စဉ်လို့လည်း NASA ကသုံးသပ်ခဲ့ပါတယ်